တချို့အချက်လက်တွေကိုမိလိန်တာပညာကနေပြီးတော့မိလိန်တာပညာထုတ်နှုတ်ပြီးတော့သူဟာကိုးကားခဲ့မိလိန်တာပညာကိုကိုးကားပြုခဲ့တယ်ဟုတ်ပြီမိလိန်တာမင်းကြီးဟာအကျမ်းမြန်အားဖြင့်မှတ်ရမှာတော့မြတ်စွာဘုရားပြိဋိဘံစံပြီးနှစ်ပေါင်း900ကျော်ခေတ်မှာလူလောကမှာတကယ်ပေါ်ပေါက်ခဲ့တဲ့ပုဂ္ဂိုလ်တူလို့ဒီလိုမှတ်ရဒါဖြင့်သူကဘယ်ဒေသမှာရှိတာလို့ဆိုယောနကလို့ဆိုတယ်ယောနကတိုင်းပါကလမြို့မှာဌိနန်းဆိုးဆန်ပြီးတော့နေတယ်ဒါဖြင့်ယောနကမြို့ဆိုတာဘယ်ဟာကိုခေါ်ရလဲလို့ဒီကနေ့ခေတ်ဒီဘုရားသာသနိကပထဝီဝင်ကျမ်းတို့တခြားကျမ်းတွေတို့ရေးထားတဲ့အခါယောနကဆိုတာအမျိုးမျိုးဖော်ပြကြတာတော့ရှိတယ်သို့တော့အလုံးလက်ခံနိုင်တဲ့ဖော်ပြချက်ကတော့ယောနကဆိုတာတူရကီနိုင်ငံတွင်မှာရှိတယ်လို့ဒီလိုဆိုတူရကီနိုင်ငံဒီရှိရာဒေသပေါ့လေရှေးတုန်းကယောနကလို့ခေါ်တယ်အဲ့ဒီယောနကမှာမိလိန်နာမင်းကြီးဟာယောနကသာကလမြို့မှာအုပ်စိုးပြီးတော့မင်းလုပ်ခဲ့တယ်လို့ဒီလိုဆိုနော်သူကဘယ်ကအဆက်အနွယ်တုံးလို့မေးမယ်ဆိုလို့ရှိရင်မိုင်မောင်း1000ကျော်ဝေးတဲ့ယောနကတိုင်းနဲ့မိုင်မောင်း1000ကျော်ဝေးกว่าတဲ့ဂရိနိုင်ငံထဲမှာအလက်ဇန္ဒရာသဂရိတ်ဆိုအလုံးကြားဝကြမယ်တမိုင်းဖတ်တဲ့လူအဲ့ဒီအလက်ဇန္ဒရာကျွန်းလေးမှာမိလိန်နာမင်းရဲ့အလောင်းနေရာကလတိဆိုတဲ့ကျွန်းမှာမွေးဖွားခဲ့သူဖြစ်တယ်လို့သူတို့ဆိုတယ်အဲ့တော့မြတ်ဗုဒ္ဓပြိဋိဘံစံပြီးတဲ့နောက်နှစ်ပေါင်း900ကျော်မှာသူဟာအလက်ဇန္ဒရာကျွန်းငယ်လေးပဲဂရိလူမျိုးတွေတစ်ချိန်လုံးကအုပ်စိုးခဲ့တဲ့နေရာကလတိရွာငယ်လေးမှာမွေးဖွားခဲ့သူတယောက်ဖြစ်တယ်မင်းမျိုးမင်းတွေပဲဖြစ်ပါလိမ့်မယ်အဲ့ဒါကိုမိလိန်တာပညာကျမ်းမှာတော့သူ့အကြောင်းကိုဖော်ပြထားတာပါတော့ဆိုသဗ္ဗုဒိပေတာကလနဂရီမိလိန်တော်နာမရာဇာဟောတိသဗ္ဗုဒိပဆိုတာဒီအိန္ဒိယနိုင်ငံတောင်ဘက်ကျွန်းကြီးတစ်ခုလုံးကိုခြုံငုံပြောတာအခုပါကစ္စတန်တို့အာဖဂန်နစ္စတန်တို့ဒါတွေအကုန်လုံးအပါအဝင်ပေါ့ဒီမို့တောင်ရဲ့တောင်ဘက်ချမ်းကိုရည်ညွှန်းပြီးတော့ပြောတာသဗ္ဗုဒိပမြန်မာနိုင်ငံကိုလည်းပါဠိလိုဖော်ပြတဲ့အခါမှာသဗ္ဗုဒိပလို့ဖော်ပြတယ်ဒီဟိုတို့ကြတော့လင်္ကာတိပလို့ဖော်ပြတာနော်သူကသူကျွန်းတတ်တတ်ဖြစ်တယ်မြန်မာကတော့အိန္ဒိယနိုင်ငံနဲ့ဆက်ဆက်နေတာတမြေပြင်နဲ့ဖြစ်သည့်အတွက်ကြောင့်မြန်မာပြည်ကိုလည်းသံဗုဒ္ဓိပလို့ပဲခေါ်တယ်ကျွန်းကြီးတစ်ကျွန်းထဲမှာပဲရှိတယ်ပေါ့မြန်မာကကျွန်းကွဲမဟုတ်ဘူးနော်အိန္ဒိယကျွန်းကြီးနဲ့တစ်ဆက်တည်းရှိတာဖြစ်တော့ကြောင့်သံဗုဒ္ဓိပပဲဒါမို့သံဗုဒ္ဓိပေလို့ပဲရေးတယ်မြန်မာပြည်အားလုံးသိကြပါလိမ့်မယ်သမိုင်းလေးလာကြည့်မြန်မာနိုင်ငံကိုဗြိတိရှတို့အုပ်စိုးတဲ့အချိန်တုန်းကမြန်မာနိုင်ငံဟာအိန္ဒိယနိုင်ငံရဲ့အစိပ်ပိုင်းကလေးတစ်ခုဖြစ်ထားခဲ့တယ်သူဗာရာဏသီရောက်တဲ့အခါကျတော့မြေပုံကြီးတစ်ခုရှိတယ်ကြောက်စာမြေပုံကြီးစကြင်ကြောက်လို့ကြောက်ပြားကြီးပေါ်မှာထွင်းထားတဲ့မြေပုံရောက်လို့ရှိရင်မေးမြန်းပြီးတော့ကြည့်ပေါ့အဲ့ဒီမြေပုံထဲမှာမြန်မာနိုင်ငံဟာအိန္ဒိယနိုင်ငံနဲ့ပါတယ်မြန်မာကိုပါခေါ်လို့ဆိုဗြဟ္မပုတ္တရမြစ်နဲ့ဒီဘက်ကမ်းမှာရှိဗြဟ္မဒေရှလို့ခေါ်တယ်ဒေရှဆိုတာဒေသပဲအိန္ဒိယနိုင်ငံအရပ်တွေကဥတ္တရပရဒေရှ်အရုဏပရဒေရှ်အန္ဒရာပရဒေရှ်ပရဒေရှ်ဆိုတာပဒေသကိုပြောတယ်မြန်မာတွေကပြည်အောင်ခေါ်တဲ့အခါကျတော့ပဒေသရာစာလို့ပါလို့ရှိတယ်ပေါ့နော်အဲ့ဒီပဒေသဆိုတဲ့စကားလုံးကိုအိန္ဒိယနိုင်ငံလူမျိုးတွေရဲ့အတန်နဲ့ဆို British အဲ့လိုခေါ်တာနော်ဘင်္ဂလားဒေ့ရှ်ဆိုတာကျတော့ဒေသဒေရှ
dish စကလုံးကိုပြည့်အောင်မထွက်တော့အဲ့လိုထွက်တာ dish ဒါသူတို့ခေါ်အဲ့တော့မြန်မာကို Brahmadisha လို့ခေါ်တယ်အိန္ဒိယနိုင်ငံတွေပြောလို့ရှိရင်အိန္ဒိယနိုင်ငံသားတွေကဗမာလူမျိုးတွေကိုဗမာနဲ့ပြောတာဗမာအမျိုးမျိုးပဲဗမာလည်းအိန္ဒိယလူတွေကိုကလားလို့ခေါ်တယ်ဟိုးတစ်ဖက်ကလူတွေကြတော့တရုတ်လို့ခေါ်ပြန်တယ်ကိုခေါ်ကြခေါ်ကြတာအဲ့တရုတ်ဆိုတဲ့လူတွေကဗမာကိုတော့မြင်တင်လို့ခေါ်တယ်ဗမာလို့မခေါ်ဘူးမြင်တင်တယ်ဗမာလို့ပြောရင်သိတော့မသိဘူးတချို့မြင်တင်လို့ပြောမှသိတယ်သူတို့သတင်းကြည့်ညာတဲ့အထဲမှာပြောရင်မြင်တင်နဲ့ကြည့်ညာတာပဲဘာမာတို့မြန်မာတို့ဆိုတာမသုံးဘူးသူတို့ဒီကလည်းတရုတ်ပြည်လို့သုံးတာနောက်တစ်ခါဒီဟိုနိုင်ငံလူတွေကြည့်လိုက်တော့ဗမာကိုသူတို့ဘယ်လိုခေါ်တော့ဆိုဘူရုမာတဲ့ဘုန်းကြီးတို့သွားတော့ဘူရုမာဟမ်ဒရူလို့ခေါ်တယ်သူတို့ဗမာဘုန်းကြီးပေါ့ဘူရုမာလို့ခေါ်တယ်အေးဂျာမနီရောက်တဲ့အခါကျတော့ဗမာဘယ်လိုခေါ်တော့ဆိုဘောမာတဲ့နော်ဂျပန်ရောက်တဲ့အခါကျဂျပန်ကဘီရုမာလို့ခေါ်ပြန်အဲ့သူခေါ်ခြင်းခေါ်ကြပေါ့ဗျာအပြည့်ပြောစရာမရှိဘူးလူတွေစားတယ်လို့ခေါ်တယ်အိန္ဒိယနိုင်ငံကလူတွေကတရုတ်ပြည်ကိုဘာခေါ်တော့ဆိုချိနလို့ခေါ်တယ်ချိနဗမာပါဠိမှာပြောတာစိနရထစိနဆိုတာချိနဟိုဥရောပအင်္ဂလိပ်တို့အမေရိကတို့ကျတော့ချိနလို့မဖတ်ဘဲနဲ့ China လို့ဖတ်လိုက်တာနဲ့ China ဖြစ်သွားကြတယ်စလုံးမအတူတူပဲဖတ်တာမတူတာဆိုလို့အိန္ဒိယတောင်ပြားမှာရှိတဲ့ကျွန်းပေါက်စလေးရှိတယ်တန်ဃာတဲ့ရွာကလေးပေါ့ဗမာတွေတောင်သွားတော့လေသလားမသိပါဘူးကိုမာလာဒီပလို့ခေါ်တယ်မူရင်မာလာဒီပဆိုတာမာလဒိကိုအင်္ဂလိပ်တွေကခေါ်တဲ့အခါမော်လဒိုက်ဖြစ်သွားပြန်ရောနော်အဲ့ဒီလိုအတန်တွဲအမျိုးမျိုးနဲ့ခေါ်နေကြတယ်နိုင်ငံတွေလူမျိုးတွေပေါ့အဲ့လိုဆိုလို့ရတယ်အဲ့တော့အခုလို့လောကမှာအမျိုးအစားတွေလူတွေဟာခုမိလိန်နာမင်းကြီးကြတော့ယောနကခုခေတ်ခေါ်ရင်တူရကီနိုင်ငံအဲ့ဒီနေရာမှာအာဂလဆိုတဲ့မြို့မှာထိနန်းအုပ်ချုပ်ပြီးမင်းလုပ်တယ်သူ့ရဲ့အရည်ချင်းတွေကိုစာပေကျမ်းကမှာဘယ်လိုဖော်ပြလို့ဆိုပန္တိတောစဉ်းစားဉာဏ်ရှိတယ်ဖြတ်တော်ထက်မြက်တယ်မေဓာဝီဖြတ်လက်တဲ့အသိဉာဏ်တွေရှိတယ်နော်တချို့ကအသိဉာဏ်ရှိတော့ရှိတယ်နှေးတယ်သူကမဟုတ်ဖြတ်ခနဲ့သိတဲ့အသိဉာဏ်မျိုးမေဓာဝီဆိုဘာပြောလိုက်ချက်ခနဲ့နားလည်တယ်ဟာတွက်လက်တယ်ချက်ချတယ်ဆိုအသိဉာဏ်အဲ့တော့ပညာကိုပဲဒီနေရာမှာ၃မျိုးခွဲတာပညာရှိတယ်ဆိုတာကို၃မျိုးခွဲတယ်ပန္တိတအရာရာမှာစဉ်းစားဉာဏ်နဲ့လုံးတတ်တယ်ဖြတ်တကျွမ်းကျင်တယ်ထက်မြက်တယ်မေဓာဝီလင်းလင်းမြန်းမြန်းသိနိုင်စွမ်းရှိတဲ့ပညာရှိတယ်ပฏิဘလောအတ္တနာဂတပစ္စုပ္ပန္နနာမန္တယောဂဝိဌာနာကရိယာတိုင်ပင်ဆွေးနွေးလုပ်ရေးကံရေးကိစ္စတွေမှာအတိတ်ကအကြောင်းအရာပဲဖြစ်ဖြစ်အနာဂတ်အကြောင်းအရာပဲဖြစ်ဖြစ်ပစ္စုပ္ပန်ကိစ္စတွေမှာဖြစ်ဖြစ်သူဟာဒီကိစ္စတွေကိုစီမံခန့်ခွဲတဲ့နေရာမှာအလွန်ကျွမ်းကျင်တယ်ဆိုလို့ပဲစွမ်းရည်တတ္တိရှိတယ်ကရဏကာလီနိတ္တမကာလီအလုတ်လုတ်ပြီးဆိုရင်လည်းဘယ်တော့မှအယံမလုပ်ဘူးမတမစိတ်ဆက်တယ်လို့ပြောနော်ခုခေတ်မှာတော့ယံလုံယံပြောတွေအတဲပေါ်တာနော်ယံတုတ်တိဝဇနမမှန်တိအထောတယ်ယံပြောလိုက်ရင်ဘယ်တော့မှမမှန်ဘူးအနဲ့တည်းပဲနော်ယံတုတ်တယ်ယံပြောတယ်အဲ့တော့သူကတော့မဟုတ်ဘူးကရဏကာလီအလုံးလုံးတဲ့အခါမှာဒိတ္တမကာလီ
စိတ်ဆက်ဆက်အလွန်ရှိတယ်သူကိုယ်တိုင်စုံစမ်းတယ်ဟုတ်မဟုတ်သူကိုယ်တိုင်လေ့လာတယ်လေ့လာပြီးတော့မှဆုံးဖြတ်တယ်ဆိုတာအလွန်ကောင်းတဲ့အရေးချင်းတစ်ခုပဲဒါအတုခိုးရမယ်ဒီအရေးချင်းမျိုးပါနော်ဘာပဲဖြစ်ဖြစ်တပည့်အုပ်ချုပ်တဲ့လူတွေဆိုတာလေဒီဟာအမတ္တမအရေးကြီးရာဇာနတာတုအာနိတမကာရီစင်စင်ဆောက်ဆောက်မလုတ်တဲ့မင်းဟာမကောင်းဘူးလို့ဆိုတာပဲတပည့်အုပ်ချုပ်တဲ့လူကဘာပဲဖြစ်ဖြစ်စင်ဆောက်ဆောက်လုပ်အောင်စင်ဆောက်ဆောက်မလုပ်ဘူးဆိုရင်မကောင်းဘူးတဲ့စဉ်းစားရမယ်မမှန်ကန်ကန်ဖြစ်အောင်လေ့လာသုံးသပ်ဆင်ခြင်ပြီးမှဆုံးဖြတ်ရမယ်လို့သူတို့ဆိုတယ်အဲ့တော့သူကတော့ကရဏကာလီနိတ္တမကာလီသေသေးချာချာစူးစမ်းလေ့လာပြီးအလုံးလို့တဲ့အခါမှာသေချာတယ်စိတ်ဆက်တယ်တဲ့အဲ့တော့ဒါလည်းမကဘူးဘဟုနိသတ္တတ္ထာနိဥခိတံနေဟွန်တိစာပေကျမ်းကမြောက်များစွာသူကသင်ယူထားတယ်ဆိုပြီးသူသင်တဲ့ကျမ်းပေါင်း24ကျမ်းကိုထုတ်ပြထားတယ်မျိုးစားပေါင်းဘာသာရပ်တွေမျိုးစားတွေနံပါတ်1ကတုတိဆိုတာသရုတိလို့ဖတ်တယ်ဝေရာကျမ်းအတ္တအိန္ဒိယနိုင်ငံမှာထွန်းကားတဲ့ဝေရာကျမ်းအတ္တတွေကိုလည်းသူတတ်သိတယ်ပမုတိဆိုတဲ့ကျမ်းကိုလည်းသူသင်တယ်သံခယာဆိုတဲ့ philosophy သံခယာ philosophy ဆိုတာရှိတယ် philosophy တွေထဲမှာအတွေးခေါ်ကျမ်းတစ်ခုအဲ့ဒါကိုလည်းသူကျွမ်းကျင်တယ်ယောဂအခုယောဂကျမ်းဆိုတာပတန်ဂျလီယောဂဆိုတာနာမည်ကြီးပေါ့အိန္ဒိယ philosophy တွေစိတ်ဝင်စားရင်ဖတ်ကြည့်ပါနော်ရာဓာခရစ်ယာန်ရေးတဲ့ Indian philosophy ဆိုစာအုပ်ရှိတယ်အင်္ဂလိပ်လိုရေးထားတယ်အဲ့ဒါမဲ့အိန္ဒိယက philosophy တွေအကြောင်းကိုရေးထားတာရှိတယ်အဲ့ဒါယောဂကျမ်းတွေနိတိကျမ်းတွေဆိုတာလည်းအလွန်စိတ်ဝင်စားစရာမြန်မာပြည်မှာတော့သိကြတာလောကနိတိတို့လို့ခေါ်တယ်နော်လောကနိတိတို့ပါလို့လောကနိတိကိုမေ့မနေကြဘူးလောကနိတိမှာပါဆိုထားတော့ဆိုပုတ္တကေတုစာယံသိပ္ပံပရဟထေတုယန္တနာအထေကိစေသမုပ္ပန္နေနတ္တံသိပ္ပံနတ္တံတဏံနဲ့စာအုပ်ထဲကအတတ်ပညာသူများလက်ထဲချေးငှားထားတဲ့ငွေကြေးအကြောင်းကိစ္စပေါ်လို့ရှိရင်ကိုယ်ဟာမဟုတ်တော့ဘူးတဲ့တတိထားပါဗျာနော်ကိုယ်ဘာမှသုံးလို့မရဘူးဟုတ်တယ်လေအခုခေတ်ကပညာရက်တွေကစာအုပ်ထဲမှာကြီးပဲထားတာစာအုပ်ထဲထားတော့ library မရှိတဲ့အခါကျသွားကြည့်ကြလည်းမရှိဟိုသိဒီသိနဲ့ရန်တုပ်ဖို့ပဲကြတော့နော်အဲ့တော့ပုတ္တကေတုစယံသိပ္ပံစာအုပ်ထဲမှာရှိတဲ့အတတ်ပညာဟာကိစ္စရှိရင်သုံးဝင်တော့ဘူးတဲ့ကိုယ့်ဖို့ဒါမို့လို့အရချက်လို့ပြောတာမှတ်ထားသုံးကြနိုင်အောင်မှတ်ထားပရဟထေတုယန္တနံငွေကြေးပဲဖြစ်ဖြစ်လက်ကောက်ယရနာပဲဖြစ်ဖြစ်သူများလက်ထဲချေးထားတယ်ငှားထားတယ်ဆိုလို့ရှိရင်ကိုဝတ်ချင်ပဲဝတ်လို့ရနော်သူပြန်ပေးမှကိုဝတ်လို့ရပေါ့ပတ်စံနဲ့သူများစီပေးတာသူမပေးသမျှအောက်ဤခံပေါ့ဒါရှိနော်ပရဟထေတုယန္တနာသူများလက်ထဲရောက်နေတဲ့ပစ္စည်းဥစ္စာအထေကိစ္စေသမုပ္ပန္နေကိစ္စကျုံလာပြီဆိုရင်နတ္တံသိပ္ပံအတတ်ပညာအရာလည်းမရောက်တော့ဘူးနတ္တ